မြစီမပြည်သက်များအားလုံးပဲမင်္ဂလာပါရှင်။နိုဝင်ဘာလ22ရက်နေ့မြစီမ News Hour မြစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျမတော့ရွှေနွယ်ပါ။အခုကြည့်ရှုကြမယ့်သတင်းတွေကတော့ရိုဟင်ဂျာအရေးဆွေးနွေးအဖြစ်ရှာဖို့ကုလသမဂ္ဂအဆင့်မြင့်ညီလာခံကျင်းပမယ့်သတင်း၊ချမ်းမတ်54ကိုထပ်မံလည်လံပစ်ဖို့ဆောင်ရွက်မှုအပေါ်ဒေါက်ဆန်းစုကြည်ရဲ့ရှေ့နေအဖွဲ့ကန့်ကွက်လိုက်တဲ့သတင်း၊မြမပြည်မြောက်ပိုင်းကအကြီးစားငွေလိမ်လုပ်ငန်းတွေကိုနှစ်နိုင်ငံပူးပေါင်းတိုက်ဖြတ်နိုင်ခဲ့တယ်လို့တရုတ်ပြောတဲ့သတင်းနဲ့ပြည်မနာတိုက်ပွဲမှာဒုဗိုလ်မှုအပါ10ဦးသေဆုံးတဲ့သတင်းအပါအဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ရွှေဂျာအရေးဆွေးနွေးအဖြစ်ရှာဖို့အတွက်လာမယ့်2025ခုနှစ်မှာအစိုးရညီလာခံကျင်းပမယ်လို့ကုလသမဂ္ဂအထွေထွေညီလာခံကဆုံးပြတ်လိုက်ကြောင်းဒါကာထရိုင်ဘျူနယ်သတင်းဌာနကဖော်ပြပါရယ်ရွှေဂျာအရေးအကြက်အတဲဖြစ်ရှင်နိုင်အတွက်အချိန်ကာလအတိအကျသတ်မှတ်ထားတဲ့အစီအစဉ်တစ်ရက်အဆိုပြုတင်သွင်းမှုအဖွဲ့အစည်းအားလုံးပါဝင်တဲ့အစိုးရညီလာခံကျင်းပသွားမယ်လို့ကုလသမဂ္ဂအထွေထွေညီလာခံကဆုံးဖြတ်လိုက်တာဖြစ်ပါရယ်ဒါအပြီးခဲ့တဲ့စက်တင်ဘာလကကျင်းပခဲ့တဲ့ကုလသမဂ္ဂညီလာခံမှာဘင်္ဂလားဒေ့ရှ်အစိုးရအကြံပေးအရာရှိချုပ်မိုဟာမက်ယူနော့တောင်းဆိုခဲ့တာလည်းဖြစ်ပါတယ်ကုလသမဂ္ဂဆိုင်ရာဘင်္ဂလားဒေ့ရှ်အမြဲတမ်းကိုယ်စားလှယ်တပ်အမတ်ကြီးကရိုဟင်ဂျာတွေကိုသူတို့ရဲ့ဆန္ဒနဲ့အညီဂုဏ်သိက္ခာရှိရှိဘေးကင်းလုံခြုံပြီးတော့မြန်မာနိုင်ငံကိုပြန်နှိုင်းတဲ့အခြေအနေတွေဖန်တီးပေးတာဟာဘင်္ဂလားဒေ့ရှ်တင်မကပဲနဲ့ဒေသတွင်းကနိုင်ငံတကာလုံခြုံရေးအတွက်ပါအရေးကြီးတဲ့အကြောင်းကိုနိုဝင်ဘာ20ရက်နေ့ကကုလသမဂ္ဂမှာပြောကြားခဲ့ပြီးတဲ့နောက်ညီလာခံကျင်းပမယ့်အကြောင်းကိုဆုံးဖြတ်လိုက်တာဖြစ်ပါတယ်မြန်မာနိုင်ငံကရိုဟင်ဂျာတွေနဲ့တခြားလူနည်းစုအရေးတွေဆွေးနွေးမဲ့ညီလာခံကို2025ခုနှစ်အစောပိုင်းမှာကျင်းပဖို့ဆုံးဖြတ်ထားတယ်လို့ဘင်္ဂလားဒေ့ရှ်သတင်းဌာနကဖော်ပြထားပါရဲ့ရှင်ရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းမရှိတဲ့ချမ်းမှန်54ကိုတတိယအကြိမ်လေးလံတင်ရောင်းချဖို့ဆောင်ရွက်မှုအပေါ်နိုင်ငံတော်ရေးတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့ရှေ့နေအဖွဲ့ကနိုဝင်ဘာ21ရက်နေ့ရုံချိန်မှာကန့်ကွက်လှတင်သွင်းလိုက်တယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းထံကသိရပါရယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့နှစ်ဖက်ရှောက်လဲချက်ပေးဖို့အတွက်ကိုနောက်ယုံချင်းကိုဒီဇင်ဘာ2ရက်နေ့ကိုပြန်လည်ချင်းဆိုထားကြောင်းတရားရုံးနဲ့နှိစက်သူကပြောပါရယ်ဒါအပြင်ချမ်းမှ54နဲ့ပတ်သက်ပြီးတော့ဆွေးနွေးနိုင်မှုဖန်စီထိန်းသိမ်းခံထားတဲ့ဒေါက်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ပေးဖို့ကိုရှေ့နေအဖွဲ့ရဲ့တင်ပြထားမှုအပေါ်စစ်ကောင်စီဘက်ကအကြောင်းပြန်တာမရှိသေးကြောင်းလည်းပြောပါရယ်ဒေါက်ဆန်းစုကြည်နဲ့ဦးအောင်ဆန်းဦးတို့ရဲ့မိခင်ဒေါက်ခင်ကြည်အမည်ပေါက်ချမ်းမှ54ကိုလေးလံကျန်းခင်းစီ290ဘီလီယံနဲ့၃ချိန်မြောက်လေးလံတင်ရောင်းချဖို့ဦးအောင်ဆန်းဘက်ကရန်ကုန်ကမာရွတ်ခရိုင်တရားရုံးမှာပြည်ခဲ့တဲ့အောက်တိုဘာ22ရက်နေ့ရုံချိန်မှာတင်ပြခဲ့တာဖြစ်ပါတယ်။အဲ့ဒီခြံကိုပြည်ခဲ့တဲ့မတ်လအတွင်းက7ဘီလီယံ315ဘီလီယံ၊ဩဂတ်လအတွင်းမှာ300ဘီလီယံတို့နဲ့လီလံပစ်ခဲ့ပေမဲ့နှစ်ချိန်စလုံးဝယ်ယူသူမရှိခဲ့ပါဘူး။ခြံမှ54အမှုနဲ့ပတ်သက်ပြီးတော့နှစ်ထပ်တိုက်နဲ့မြေတဝက်ကိုဒေါအောင်ဆန်းစုကြည်တစ်ထပ်တိုက်နဲ့မြေတဝက်ကိုတော့ဦးအောင်ဆန်းဦးစသဖြင့်ခွဲဝေယူဖို့အတွက်ရန်ကုန်အနောက်ပိုင်းခရိုင်တရားရုံက2016ခုနှစ်မှာအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီအပေါ်မှာဦးအောင်ဆန်းဦးကမကျေနပ်တဲ့အတွက်ခြံဝန်းတစ်ခုလုံးကိုလေလံပစ်ပြီးတော့ရရှိတဲ့တံမိုးကိုတယောက်တစ်ဝက်ခွဲဝေယူဖို့အတွက်အယူခံအစစ်စစ်တက်ခဲ့ရာပတ်ချခံရပြီးတဲ့နောက်အနာသိန်းကာလ2022ခုနှစ်ဩဂတ်လအတွင်းမှာတော့ပြည်ထောင်စုတရားလွှတ်တော်ချုပ်ကဦးအောင်ဆန်းဦးကိုအနိုင်ပေးလိုက်တာဖြစ်ပါတယ်။ချမ်းမတ်54ကိုမြို့သားညညရေးဆိုရ NUG ကကြားကာလအမျိုးသားအဆင့်ရင်ကျင်းမှုအမွေအနှစ်ဖြစ်သတ်မှတ်ထားပြီးတားမြစ်ချက်တွေကိုဖောက်ဖျက်ကျူးလွန်မှာကဆက်ဆက်ဥပဒေနဲ့ထိရောက်စွာပြင်းထန်စွာအရေးယူသွားမှာဖြစ်တယ်လို့ကြေညာထားပါတယ်ရှင်မြန်မာပြည်မြောက်ပိုင်းမှာလည်းပတ်နေတဲ့အကြီးစားအွန်လိုင်းငွေလိမ်လုပ်ငန်းတွေကိုတရုတ်နဲ့မြန်မာနှစ်နိုင်ငံပူးပေါင်းတိုက်ဖြတ်နိုင်ခဲ့တယ်လို့တရုတ်အစိုးရပိုင်းဆင်ဝါသတင်းဌာနကနိုဝင်ဘာ21ရက်နေ့မနေ့ကဖော်ပြလိုက်ပါတယ်။နိုဝင်ဘာ19ရက်နေ့မှာရှမ်းပြည်နယ်မြောက်ပိုင်းတန်ရံမြို့ကအွန်လိုင်းငွေလိမ်ခိုင်းတဲ့ဆက်ဆက်သူ1000ကျော်ကိုဝါတပ်ဖွဲ့ UWSA ကဖမ်းဆီးပြီးတော့အဲ့ဒီထက်ကတရုတ်နိုင်ငံသား863ယောက်ကိုတရုတ်နိုင်ငံထံကိုပြန်လည်လွှဲပြောင်းပေးရခဲ့ပါတယ်။တရုတ်နိုင်ငံသား863ယောက်ထဲမှာတရုတ်ခံပြေး69ယောက်ပါဝင်ပြီးတန်ရရှိသူတွေနဲ့ဆက်ဆက်တဲ့အထောက်အထားတွေကိုတရုတ်နိုင်ငံကိုလွှဲပြောင်းပေးရခဲ့တယ်လို့ရိုက်တာသတင်းမှလည်းဖော်ပြထားပါတယ်မြန်မာနိုင်ငံမှာတရုတ်နိုင်ငံသားတွေကိုပြစ်မှတ်ထားတဲ့ရာဇဝတ်မှုတွေများလာပြီးတဲ့နောက်ပြည်ရဲနှစ်ကစတင်ပြီးတော့ဒီလုပ်ငန်းတွေကိုတိုက်ဖြတ်တဲ့လှုပ်ရှားမှုကိုတရုတ်ကစတင်ခဲ့တာဖြစ်တယ်လို့ရိုက်တာသတင်းကဖော်ပြပါရယ်အဲ့ဒီအချိန်ကစပြီးတော့အွန်လိုင်းငွေလိမ်လုပ်ငန်းတွေမှာပါဝင်နေဆိုတဲ့တန်တရားနဲ့တရုတ်နိုင်ငံသား5,300ကျော်ကိုဖမ်းဆီးထားတယ်လို့တရုတ်နိုင်ငံပြည်သူ့လုံခြုံရေးဌာနကိုကိုးကားပြီးတော့ဆင်ဝါသတင်းမှဖော်ပြထားပါရယ်ဒီလုပ်ငန်းတွေကိုတင်းတင်းကြပ်ကြပ်အရေးယူနှိမ်နှင်းလာတာကြောင့်တန်ရံမြောက်ရီနဲ့ဝမ်ဟိုင်းဒေသတို့လိုနယ်စပ်မြို့တွေစီကိုရွှေ့ပြောင်းအလုပ်လုပ်ကင်လာကြတယ်လို့လဲစင်ဝါသတင်းကဆိုပါတယ်။တရုတ်နိုင်ငံပြည်သူ့လုံခြုံရေးဌာနတာဝန်ရှိသူတို့ကသူတို့အနေနဲ့အွန်လိုင်းလိမ်လည်တဲ့လုပ်ငန်းတွေကိုအမြင့်ပြတ်နှိမ်နှင်းသွားမှာဖြစ်ပြီးပြင်းပြင်းထန်ထန်အရေးယူသွားမယ်လို့ပြောပါတယ်။
မြန်မာနိုင်ငံကအွန်လိုင်းငွေလိမ်လုပ်ငန်းပေါင်း 1,000 ကျော်မှနေ့စဉ်လူပေါင်း 300,000 ကျော်လုက္ကိုင်းနေရလို့တရုတ်အစိုးရသတင်းမှပြခဲ့တဲ့နှစ်ကဖော်ပြခဲ့ပါတယ်။တရုတ်ဝန်ကြီးချုပ်လီချန်းကအွန်လိုင်းလောင်းကစားနဲ့ငွေလိမ်လုပ်ငန်းတွေအပါအဝင်နေဆက်ဖြတ်ကျော်ရာဆွေးမှုတွေကိုတိုက်ဖြတ်ရေးပူးပေါင်းဆောင်ရွက်ဖို့အတွက်မြန်မာစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့ဒီလာဆန်းပိုင်းမှာတွေ့ဆုံဆင်းကလည်းတိုက်တွန်းသွားပါတယ်ရှင်။စကောင်းစီရုံဆာယာနေပြီးတော့ကောင်းစီနယ်မြေတဲကပြမနာမြို့နယ်မှာရှိတဲ့6အိမ်စုကြေးရွာမှာတက်ဆွဲထားတဲ့စကောင်းစီတပ်ဖွဲ့ကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ရမှာခလာရ84တဲရင်ကဒုဗုံမှုတူအပါဝင်ရှစ်ဦးသေဆုံးသွားတယ်လို့တော်လိုင်းတပ်ဖွဲ့တွေထံကသိရပါတယ်။အဲဒီခလာရ84တဲရင်ဟာနေပြီးတော့တိုင်းစစ်ဌာနချုပ်လောက်ခန့်အမှတ်6စစ်စင်ရေးကိုကဲမှုဌာနချုပ်ရဲ့တဲရင်ဖြစ်ပါတယ်။6အိမ်စုမှာရှိတဲ့တက်စကန်ကုန်းနွေးမှာ19ရက်နေ့ညနေ3နာရီကျော်လောက်မှာတော်လိုင်းတပ်တွေကကြေးရွာအတွင်အထိဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်45မိနစ်ကြာမြင့်တဲ့အဲ့ဒီတိုက်ပွဲမှာ MPD PDF တရင်806ကတပ်ဖွဲ့ဝင်တူဒဏ်ရာရရှိခဲ့တယ်လို့လည်းသိရပါတယ်တော်လိန်ပူပေါင်းတပ်တွေရဲ့ပြောပြချက်အရမြောက်အင်စုကြေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဟာပြည်ကြဲနယ်မှာ16ရက်နေ့မှာတောင်ယာတွေကနေပြန်လာတဲ့အမျိုးသမီးတို့ကိုပြစ်ခတ်တပ်ဖြတ်မှုကျူးလွန်ခဲ့တယ်လို့လည်းသိရပါတယ်ပြည်ကြဲ2023ခုနှစ်ဩဂတ်လအတွင်းကလည်းနေပြည်တော်ကောင်စီနယ်မြေပြင်မနာမြို့နယ်အရှိတ်ဘတ်ချန်တောင်တန်းနေပေါ်မှာရှိတဲ့စစ်ကောင်စီတပ်ရဲ့ဘူမတန်တောင်စခန်းကုန်းကို PDF ပူပေါင်းတပ်တွေကဝင်းရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဘက်ကထိခိုက်သေးဆုံးမှုတွေရှိခဲ့ပါတယ်ရှင်ထိုင်းနိုင်ငံရဲ့အကြဘတ်ရိမ့်နေတဲ့ကွန်ဒိုဈေးကွက်ဟာမြန်မာနိုင်ငံကဝယ်လက်တွေကြောင့်သာခံတာနေတာဖြစ်တယ်လို့ရိုက်တာသတင်းကဖော်ပြပါရယ်ဆက်ရနာတင်ပြတဲ့နောက်မှာဆိုးဝါးလာတဲ့ပြည်ရင်းမတည်ငြိမ်မှုတွေကြောင့်ငွေကြေးတက်နိုင်တဲ့မြန်မာနိုင်ငံသားတွေဟာအင်းဒီဂျန်ထိုင်းနိုင်ငံရဲ့မြို့တော်ဘန်ကောက်နဲ့တခြားအစိပ်ပိုင်းတွေကကွန်ဒိုအခန်းတွေကိုဝယ်ယူပြီးတော့ပြောင်းရွှေ့အခြေချလာတာဖြစ်ပါရယ်2024ခုနှစ်ပထမ6လတာကာလအတွင်းမှာမြန်မာနိုင်ငံသားတွေကထိုင်းနိုင်ငံမှာကွန်ဒိုတိုက်ခန်းဝယ်ယူမှုဟာမနစ်ကအလားတူကာလထက်သုံးဆမြင့်တက်သွားတယ်လို့အင်ချမ်းမြေတဲ့အချက်လက်စင်တာကဖော်ပြပါရယ်ဒါကြောင့်မြန်မာနိုင်ငံသားတွေဟာတရုတ်နိုင်ငံသားတွေပြီးရင်ထိုင်းရဲ့ကွန်ဒိုတိုက်ခန်းဝယ်ယူမှုမှာဒုတိယအများဆုံးနိုင်ငံသားတွေအဖြစ်ရည်တည်နေပါရယ်ဆေးပရိပက္ခတွေဖြစ်ပွားနေတဲ့နိုင်ငံတွေကနိုင်ငံသားတွေဟာအေးအေးချမ်းချမ်းနေထိုင်ခြင်းရင်ထိုင်းကိုလာရောက်ကြတာကြီးပဲလို့ RIC ရဲ့ညွှန်ကြားမှုချုပ်ကပြောပါရယ်ဇန်နဝါရီလကနေစက်တင်ဘာလကုန်အထိအတော်အတွင်းမှာမြန်မာနိုင်ငံသားတွေဟာထိုင်းနိုင်ငံမှာကွန်ဒိုတိုက်ခန်းပေါင်း 1,000 ကျော်တန်မိုအပြင်ဘတ် 5.46 ဘီလီယံတနည်းအားဖြင့်ဒေါ်လာ 158 တန်မိုဝယ်ယူခဲ့ကြတာလို့သိရပါတယ်။စစ်ကောင်စီကထိုင်းနိုင်ငံမှာမြန်မာတွေကွန်ဒိုဝယ်ယူမှုမြင့်တက်လာတာကြောင့်ပြည်ပကိုငွေကြေးစီးထွက်မှုတွေမြင့်တက်လာတာကိုတားဆီးနိုင်မှုလို့ဆိုကဇွန်လအတွင်းကထိုင်းကွန်ဒိုတွေရောင်းချနေသူ9ဦးကိုဖမ်းဆီးခဲ့ပါသေးတယ်။ဒါပေမဲ့လည်းဇူလိုင်လကနေစက်တင်ဘာလအထိအခုနှစ်ရဲ့တတိယ3လပတ်အတွင်းမှာထိုင်းနိုင်ငံမှာမြန်မာတွေကွန်ဒိုဝယ်ယူမှုဟာအရင်နှစ်အလားတူကာလထက်65ရာခိုင်နှုန်းမြင့်တက်နေဆဲဖြစ်ပါတယ်ရှင်။မြစီမနျူးစ်အဝမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။